မိုးလေဝသနဲ့ဇလာဗေဒညွှန်ကြားမှုဦးစီးဌာနကနေဩဂတ်စ်လ19ရက်ဒီကနေ့နဲ့9နာရီအချိန်ထုတ်ပြန်လိုက်တဲ့သတင်းကိုကြေညာပါမယ်ရှင်။ဒီကနေ့မြန်မာစံတော်ချိန်9နာရီခွဲအချိန်တိုင်းထွားခြင်းများအရာဘင်္ဂလားပင်လယ်ဝန်အနောက်မြောက်ပိုင်းနဲ့၎င်းနယ်ဆက်ဆက်လျက်ရှိသောအိန္ဒိယနိုင်ငံအနောက်ဘင်္ဂလားပြည်နယ်နဲ့ဘင်္ဂလားဒေ့ရှ်နိုင်ငံတို့တွင်ဖြစ်ပေါ်နေသောလေပြင်းရည်ရဝန် low pressure area ဟာဆက်လက်တည်ရှိနေပါတယ်။အဆိုပါလေပြင်းရည်နဲ့ရဝန်ဟာနောက်36နာရီအတွင်းမြောက်အောင်မြောက်ဖက်သို့ရွှေ့ရှာနိုင်ပြီးပုံမောအကောင်လာနိုင်ကဘင်္ဂလားဒေ့ရှ်နိုင်ငံနဲ့၎င်းနဲ့ဆက်ဆက်လျက်ရှိသောအနောက်ဘင်္ဂလားပြည်နယ်တို့တွင်အကောင်သောလေပြင်းရည်နဲ့ရဝန်အဖြစ်ရောက်ရှိနိုင်ပါသည်။အဲဒီမှာတစဉ်အနောက်အောင်မြောက်ဖက်သို့ရွှေ့ရှာနိုင်ပြီးအိန္ဒိယနိုင်ငံအနောက်ဘင်္ဂလားပြည်နယ်နဲ့ဂျက်ခန်းပြည်နယ်တို့ကိုဖြတ်ကျော်နိုင်တယ်လို့ခန့်မှန်းရပါသည်။ကပ်ပလီပင်လယ်ပြင်နယ်ဘင်္ဂလားပင်လယ်အော်တိုတွင်မုတ်တုံလေယာဉ်အသင်းတင်ရှိနေပါသည်။ဒီကနေ့ညနေအထိခံမှန်းချက်ကတော့မကွေတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းနဲ့ကယားပြည်နယ်တို့တွင်နေရာကျကျနေပြီးတော့ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးကရင်ပြည်နယ်နဲ့မြို့ပြည်နယ်တို့တွင်နေရာဆက်ဆက်ကျန်တိုင်းဒေသကြီးနဲ့ပြည်နယ်တို့တွင်နေရာအနှံ့အပြားမှုထင်ရှားရပြီးနေပြီးတော့စကိုင်းတိုင်းဒေသကြီးအထက်ပိုင်းရန်ကုန်တိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တို့တွင်နေရာကွက်ရည်မှုရှိနေပါတယ်ရွာရံတို့ပြည်ဖြစ်ပါတယ်မိုးတိမ်တောင်ဖြစ်ပေါ်မှုအခြေအနေအရစကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းနဲ့အရှေ့ပိုင်းချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တို့တွင်မိုးတိမ်တောင်များဖြစ်ထွန်းလျက်ရှိပါသည်မြမပင်လေပင်နေလှိုင်းတင်တင်ရှိပါမယ်။လှိုင်းမြမမြမကန်ရန်တရှောင်းနဲ့ကန်လို့ပင်လေပင်တို့ငါးပင်မခုနှစ်ပေခန့်ရှိနိုင်ပါသည်။နောက်နှစ်အတွက်ခမတ်ချက်ကတော့ရှမ်းပြည်နယ်၊ကရင်ပြည်နယ်နဲ့မိုးပင်နယ်တို့တွင်မိုးပေါ်နေပါမယ်။နေပြီးတော့ရန်ကုန်မြို့မန္တလေးမြို့နဲ့အနီးတစ်ဝိုက်အတွက်ဒီကနေ့နေ့အထိခံမှန်းချက်ကတော့နေရာကွက်ချောင်းမှုထိချုံရပါမယ်။ရွာရံတို့ပြည်ဖြစ်ပါရဲ့ရှင်။